ဟုတ်ကဲ့မင်္ဂလာပါခင်ဗျာဒီကနေ့ဆိုလို့ရှိရင်ကျွန်တော်ဒီဆောက်လုံလုပ်ငန်းရှင်များအသင်းရဲ့ဒုဥက္ကဋ္ဌဖြစ်သူနောက်တစ်ခုကဒီတော်ဝင်မိသားစုရဲ့ဥက္ကဋ္ဌဖြစ်သူကျွန်တော်တို့ဥက္ကဋ္ဌထွေးနဲ့ကွန်ဒိုမီနီယံလောဥပဒေထွက်ပြီးတဲ့နောက်ပိုင်းမှာမြန်မာနိုင်ငံရဲ့ HMA ဈေးကွက်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွေ့ဆုံမြင်ရတော့မှာပါဟုတ်ကဲ့မင်္ဂလာပါဆရာဟုတ်ကဲ့မင်္ဂလာပါဆရာဟိုအခုကျွန်တော်ပထမဆုံးသိချင်တာကပေါ့နော်ဒီကွန်ဒိုမီနီယံလောကပြဋ္ဌာန်းလိုက်ပြီအဲ့အဲ့ဒီနိုင်ငံသားတွေဝယ်ယူနိုင်ဖို့ပေါ့နော်ကွန်ဒိုမီနီယံဥပဒေကထွက်လာပြီးတဲ့နောက်ပိုင်းမှာပေါ့ဒီ HMA ဈေးကွက်ကပေါ့နော်ဘာတွေထူးခြားလာတာအရင်ဆုံးတွေ့ရလဲဆရာအဲ့ဒါပြောပြပေးပါကျွန်တော်အမြင်နဲ့ပြောရရင်တော့ကွန်ဒိုမီနီယံလောတော့ထွက်ပြီးဟိုတချို့ကတော့ဒီနေဥပဒေမထွက်သေးလို့ဟာလာအသက်မဝင်သေးဘူးလို့ဘာလို့ပြောတယ်ဒါပေမဲ့ကွန်ဒိုမီနီယံလောမှာနိုင်ငံသားဝယ်ယူနိုင်တဲ့အခွင့်အသက်တွေအများကြီးပဲရှိတယ်ဘလို့ဟာတွေလဲဆိုတော့ကွန်ဒိုမီနီယံကိုပဲဝယ်ယူခွင့်ပေးထားတာဖြစ်တယ်ကွန်ဒိုမီနီယံရဲ့ကန့်သက်ချက်နဲ့အနေအထားနဲ့ပြောမယ်ဆိုရင်သူကဗမာနိုင်ငံမှာဥပဒေမှာပါတဲ့ကန့်သက်ချက်နဲ့လျော်ညီတဲ့ကွန်ဒိုတွေကတော်တော်ရှားတယ်လေသူကမြေပါပိုင်ဆိုင်မှုပေးတဲ့အတွက် BOD နဲ့ပေးထားတဲ့ဟာတွေပါကျွန်တော်တို့ကရောက်မရအောင်ဖြစ်တာတချောင်းပေါ့နောက်တစ်ခုကကျွန်တော်တို့လက်ရှိလှုပ်ထားပြီးသားဟာတွေကလည်းဟိုတချို့တဝက်ရောက်ပြီးပြီရောက်တာကမြေမပါဘူးရောက်တာလေအဲ့ဒါကိုမြေပါပေးရမယ်ဆိုလို့ရှိရင်ဟိုပိုင်ရှင်ကလည်းသူ့အတွက်ခွန်နေနေတွေလိုချင်မှာပေါ့လေဟိုပတ်စံထားလိုချင်တယ်ဝယ်တဲ့လူကလည်းထားပေးမှာမဟုတ်တဲ့အတွက်ဒီပြဿနာတွေကရှင်းလို့မရတော့ကွန်ဒိုဖြစ်လာမှာမဟုတ်ဘူးဒါကြောင့်မို့လို့ကွန်ဒိုအနေနဲ့ခွန်နေရလေအခန်းရလေရှားတယ်နောက်ပြီးတော့ကွန်ဒိုတိုင်းဖြစ်လာရင်ကွန်ဒိုတစ်ခုလို့သတ်မှတ်တဲ့အတိုင်းဖြစ်လာခဲ့ရင်လေသူကarea တွေကျဲတဲ့အတွက်ဈေးများတယ်။နောက်ပြီးတော့နေရာကောင်းမှကြမှာပဲကွန်ဒိုဆောက်တာ။အဲဒီခါကျတော့နေရာကောင်းဈေးကွက်ကောင်းတဲ့နေရာမှာဆောက်တဲ့အတွက်လည်းဈေးမြင့်တယ်။အဲ့တော့ကွန်ဒိုတွေကထုံးစံအဖြစ်တော့ဈေးရိုးရိုးခန်းနေတဲ့တော့ဈေးမြင့်တယ်။ဈေးမြင့်တော့နိုင်ငံခြားသားလာဝင်အကုန်လုံးကကျွန်တော်တို့ရှိကိုလာတာပတ်စံချမ်းသာတဲ့လူတွေပေါများနေတဲ့လူတွေကြီးပဲလာတာမဟုတ်ဘူးလေ။အများစုကတော့အလုပ်လုပ်ပြီးတော့နေမဲ့လူတွေလာတာ။မီလီယံနာတွေတတိယကမလာဘူးလေသူတို့ရှိရအဲ့တော့ကျွန်တော်တို့ရှိမှာကွန်ဒိုတွေနဲ့အနေထားရောင်းရမယ်ဆိုရင်လေတိတ်ပွင့်လင်းလာလို့ကောင်းလာရင်တော့နည်းနည်းရောင်းရမှာပေါ့ဒါပေမဲ့အခုလက်ရှိအနေထားရပြောရရင်ရိုးရိုးတိုက်ခန်းတွေကိုဝယ်နေခြင်းနဲ့နိုင်ငံသားအများကြီးပဲသူတို့နာမည်ခံပြီးတော့ဝယ်နေတာတွေရှိတယ်အာနှစ်ရှင်ငားနေတာတွေရှိတယ်အဲဒီလိုမျိုးနဲ့ကျွန်တော်တို့ဟိုဥပဒေနဲ့လွတ်ပြီးတော့လုပ်နေရတာတွေရှိတယ်အဲ့တော့ကျွန်တော်တို့နိုင်ငံသားဝယ်ချင်နေတာဒါပေမဲ့ဝယ်ဖို့ခွင့်ပေးဖို့ကွန်ဒိုလော်ကြီးကကန့်သတ်ပြီးများတဲ့အခါကျတော့မဖြစ်ဘူးပေါ့ဒါကြောင့်မလို့ဘာမှထူးခြားမလာဘူးလို့ပြောချင်တာဟုတ်ကဲ့ထူးခြားမလာဘူးဆိုတာကဒီကိုတော့ကတော့ဒီကွန်ဒိုမီနီယံလော်မထွက်ပြန်တော့ကနိုင်ငံသားတွေကသူတို့ကွန်ဒိုမီနီယံလော်ထွက်လာလို့ရှိရင်သူတို့တိုက်ခန်းနေကွန်ဒိုတွေပေါ့နော်ဟိုကွင်းရောက်ဖို့ဝရနိုင်တဲ့အနေအထားစီဆိုမျိုးလေးနေကြတယ်တကယ်ဘူးကြတော့ကွန်ဒိုမီနီယံလော်ကလည်းထွက်လာပြီအဲ့တော့ကွန်ဒိုမီနီယံလော်ထွက်လာတဲ့နေရာမှာဒီကွန်ဒိုမီနီယံလော်ကြောက်ပေါ့နော်ဒီနိုင်ငံသားတွေကဒီတိုက်ခန်းတွေဝင်နိုင်ဖို့ခက်ခဲနေတာလားဒါမှမဟုတ်ဈေးကွက်ကြောင့်ဒီနိုင်ငံသားတွေကပေါ့နော်ဒီအိမ်ယာတိုက်ခန်းကုလိုတိုက်ခန်းတွေဝယ်ဖို့ခက်ခဲနေရတာအဲ့ဒီပုံမှာဆရာဘယ်လိုသုံးသပ်ပြလို့ရမလဲအဓိကကတော့ကွန်ဒိုကနေပြီးတော့နိုင်ငံသားဝယ်ဖို့အခွင့်အလမ်းအကန့်အသတ်များတဲ့အတွက်ကွန်ဒိုခန်းတွေလည်းတိတ်မရှိသေးတဲ့အတွက်သူတို့ဝယ်ခြင်းနဲ့တိုက်ခန်းရှာမရဘူးဖြစ်နေတာတကယ်ဥပဒေအရဝယ်ရမယ့်တိုက်ခန်းမရှိနောက်တစ်ခုကဟိုဈေးကွက်အနေထားကြတယ်ဆိုတာနိုင်ငံသားတွေဝယ်ခြင်းနဲ့ဈေးကွက်အနေထားကြတာမဟုတ်ဘူး local မှာကြာနေတာလေဒါပေမဲ့ local မှာဆိုပေမဲ့လည်းကျွန်တော်တို့အာဆီယံနိုင်ငံတွေအကုန်လုံးမှာလည်းဈေးကွက်ကြာနေတာပဲအဲကြာနေတော့ကျွန်တော်တို့ကဈေးကွက်ကြောင့်လည်းပြောလို့ရတာပေါ့လေသို့တော်လည်းအဓိကကတော့ကျွန်တော်တို့ကနိုင်ငံသားဝယ်နိုင်တဲ့ဥပဒေကိုပြဋ္ဌာန်းပြီးမှသာနိုင်ငံသားဝယ်လို့ရမယ်အဲ့တော့နိုင်ငံသားဟာဟိုဘလို့ဝယ်နိုင်လဲဘလို့ဝယ်ခြင်းလဲဝယ်လို့ရတဲ့အနေအထားကိုကျွန်တော်တို့ကဖန်တီးရင်ကျွန်တော်တို့အိမ်ချမ်းမြေဈေးကွက်လည်းပြန်ကောင်းလာမှာပေါ့လေဟုတ်ကဲ့ဆောစောကဒီကွန်ဒိုမီနီယံတော့ထွက်လာပြီနောက်တစ်ခုကဆရာဒီအဖြေထဲမှာဆရာထည့်ပြောသွားတဲ့မှာနိုင်ငံသားတွေဝင်နေတဲ့ဥပဒေမျိုးပေါ့နော်ထွက်ပြီးမှအစီအစဉ်မျိုးဆိုတော့ဟိုခုနေဥပဒေကလည်းမထွက်သေးဘူးအဲ့ဒါဆရာရှင်းအောင်ပေါ့နော်ဘယ်လိုပြန်ပြောပြပေးလို့ရမလဲဟောကျွန်အခုကန့်သက်ထားတဲ့ကွန်ဒိုမီနီယံကတော့ကွန်ဒိုမီနီယံလောအနေနဲ့ပဲရက်ဟိုရက်တည်နေမှာပေါ့လေဒါကတော့နိုင်ငံသားဝယ်ဖို့အတွက်အခွင့်အရေးများတယ်အော်သူဘောင်နဲ့ဝင်နဲ့အဆောက်အဦတွေကတိတ်မရှိသေးဘူးအခုရှိပီးသားတွေမှာနိုင်ငံသားတွေရောက်နေတာတွေအများကြီးပဲနေနေတာတွေလည်းအများကြီးပဲအဲ့ဒါတွေကိုသူတို့ legalize လုပ်ပြီးတော့သူတို့တကယ်တရားဝင်ဝယ်ယူနိုင်တဲ့အနေအထားဖြစ်သွားရင်နိုင်ငံတော်စုကလည်းအခွန်ဘဏ္ဍာတွေရမယ်ကျွန်တော်တို့
ဝယ်တဲ့ market လည်းပြန်ပြောင်းလဲလာမှာပေါ့အဲ့ဒီဓာတ်တွေဖြစ်ဖို့ဆိုရင် apartment law လို့ခေါ်တယ်เนาะတိုက်ခန်းများဥပဒေကိုကျွန်တော်တို့ပြန်ထမ်းပေးမှသာဒီတိုက်ခန်းတွေကိုဝယ်ယူလို့ရမှာဒါပေမဲ့လိုအပ်တဲ့အကန့်အသတ်လေးတော့နည်းနည်းပါးပါးတော့ပါမယ်ဒါပေမဲ့ဟိုနိုင်ငံခြားသားအများစုဝယ်နိုင်တဲ့အနေအထားကိုပထမဦးဆုံးဖွင့်ပေးလိုက်ရမှာပေါ့နော်နောက်မှကျွန်တော်တို့ရင်းနှီးမြှုပ်နှံခြင်းနဲ့လူတွေရောက်လာရင်တို့ရင်းနှီးမြှုပ်နှံလို့ရမယ်အခွင့်အရေးဒါကကျွန်တော်တို့ဈေးခွက်အရာဖြစ်ပေါ်လာတဲ့အတိုင်းမှာကျွန်တော်တို့ကဥပဒေနဲ့လိုရင်ကန့်သတ်ပြီးတော့ကျွန်တော်တို့ရောင်းချပေးလိုက်ရင်နိုင်ငံအနေနဲ့လည်းဖွံ့ဖြိုးတိုးတက်ဖို့အတွက်ငွေပင်ငွေရင်းတွေရလာမှာဒါကျွန်တော်တို့နိုင်ငံခြားရင်းနှီးမြှုပ်နှံမှုဒီကျွန်တော်တို့နိုင်ငံရဲ့ဒီတိုက်ခန်းတွေရောင်းလို့ရတာဟာအကောင်းဆုံးဟာလား foreign investment တွေရတာပဲအဲ့တော့ကျွန်တော်တို့နိုင်ငံအရင်းအနှီးတွေကိုတိုက်ရရနိုင်တဲ့နီလန်းဟာဒီနီလန်းအကောင်းဆုံးလို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့နိုင်ငံသားတွေတိုက်ခန်းကွန်တိုတိုက်ခန်းဝေယူနိုင်ဖို့ဆိုပြီးတော့ condominium law ထွက်လာတယ်အဲ့ထွက်လာတာနဲ့အညီပေါ့တကယ်နိုင်ငံသားတွေမှာဒီ condominium law ပေါ်မှာအမိပြုပြီးတော့ဘလို့အခွင့်အရေးတွေရှိနေစရာဘလို့အခက်အခဲတွေရှိနေလဲအဲ့ဒါလေးကိုအနည်းချုပ်အနေနဲ့ပြန်သုံးသပ်ပေးပါ condominium law ကတော့ထွက်လာတယ်နိုင်ငံသားတွေအတွက်ဝေယူနိုင်ဖို့ဆိုတာကကျွန်တော်ပြောသလိုပဲเนาะကွန်ဒိုဥပဒေထဲမှာအခက်အသတ်တွေများတယ်ဟာလာကွန်ဒိုတစ်ခုဖြစ်ဖို့ဆိုလို့ရှိရင်အနည်းဆုံးဧကဝက်ပေး100 200ရှိရမယ်အဲ့ဒီပုံမှာဟာလာ6ထပ်နဲ့အထက်ကူမှာဝယ်ယူရမယ်အဲ့တော့6ထပ်အထက်ကူဝယ်ယူရမယ်လို့ပြောတဲ့အတွက်နိုင်ငံသားကဥမာရုံးခန်းဖွင့်ခြင်းတွေလို့ဟာလာရှိုးရူးဖွင့်ခြင်းတွေလို့အဲ့ခါကျတော့ तू อ่ะဥမာမြင်ကြီးတက်လိုချင်တယ် तू ဝယ်လို့မရတော့6တက်ဆိုရင်နေဖို့တက်တက်ပဲရှိတယ်အဲ့တော့ဘာမှပြေလာတာစီးပွားရေးလုပ်ဖို့လာကြတာလေဟာလာနေလို့ကောင်းလို့ဌာနပြောင်းလာတာမှမဟုတ်ဘူးအဲအဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကဒီကတ်တက်တဲ့ဥပဒေလေးမှာနည်းနည်းလေးမှားနေတယ်လို့ထင်တယ်လေအဲ့တော့6ထက်နဲ့အထက်ကျမှဝယ်ရမယ်ဆိုရင်လည်းဒါမှားတာတစ်ခုပေါ့နောက်တစ်ခုကနိုင်ငံသားတွေဝယ်ဖို့လက်ရှိရှိပြီးသားတိုက်ခန်းတွေကိုသူတို့ကလိုချင်နေတာအဲ့ဒါတွေကိုရောင်းခွင့်မရဘဲနဲ့ကွန်ဒိုဥပဒေကအကုန်ကန့်သတ်ပြီးတော့ထားတဲ့အတွက်ဟိုဝယ်ခြင်းတဲ့လူကလည်းဝယ်လို့မရရောင်းခြင်းတဲ့လူလည်းရောင်းလို့မရတဲ့ဥပဒေကြီးဖြစ်နေတယ်အဲ့တော့အဲ့ဒါကြီးကိုကျွန်တော်တို့ကထပ်ပြင်နေမဲ့အစားတိုက်ခန်းများဆိုင်ရာဥပဒေတစ်ခုကိုကျွန်တော်တို့ကပြဋ္ဌာန်းလိုက်ရင်တိုက်ခန်းများဥပဒေပေါ့နော်အဲ့တော့တိုက်ခန်းနဲ့ပတ်သက်ရင်ဥပဒေကဘလို့ဆောင်ရမယ်ဘလို့လုပ်ရမယ်ဆိုတာတွေပါတင်တာတွေပါပြီးတော့နိုင်ငံခြားသားတို့တော့ဟာလာဘယ်လို6ထပ်နဲ့အထက်ရှိတဲ့တိုက်ခန်းတွေကိုရောင်းဝင်ရှိတာကိုပြောတာ6ထပ်နဲ့အထက်အလှော်မှာမြင့်နေတိုက်ခန်းကိုရောင်းတာကိုပြောတာမဟုတ်ဘူးတဘောကတော့6ထပ်ပဲရှိတဲ့တိုက်ခန်းကဟိုက12ခန်းပဲရှိမယ်သူတို့က12ခန်းသလုံးဝင်လိုက်ရင်တိုက်ခန်းတစ်ခုလုံးပိုင်သွားမှာဒါမျိုးကိုမဖြစ်အောင်ကန့်တတ်လိုက်တာတိုက်ခန်းတစ်ခန်းလုံးမှာ6ထပ်နဲ့အထက်ဆိုတော့ရှစ်ထပ်ဆိုရင် तू ကမြင်ကြီးတက်ဝယ်လဲရတယ်အဲဒါမျိုးဖြစ်ရမှာလေအဲ့ဒါတွေကိုကျွန်တော်ရှိရ definition မှာဖွင့်ပြီးတော့ကန့်တတ်လိုက်တဲ့အခါကျတော့ဒါတွေကနိုင်ငံခြားသားဝယ်မရအောင်ဖြစ်သွားတဲ့အကန့်အသတ်တွေကိုကျွန်တော်ပြောချက်တာဟုတ်ကဲ့အဲ့တော့ဒါကဟိုကန့်တတ်ထားတဲ့အချိန်ပေါ့အခုလက်ရှိအချိန်အထိမြန်မာနိုင်ငံမှာဟိုအကြောင်းမျိုးကြောင့်ရောက်ရှိလာတဲ့နိုင်ငံခြားသားတွေကဟိုဥပမာပေါ့ရန်ကုန်နေပြည်တော်မှာသူတို့ရေရှည်ပေါ့လောင်တန်းနေတဲ့နိုင်ငံခြားသားတွေကဘယ်လိုပုံစံမျိုးနဲ့နေနေတာတွေ့ရလဲဆရာဒါတွေအခုလက်ရှိသူတို့နေနေကြတဲ့အပေါ်မှာရောသူတို့အတွက်အဆင်ပြေမှုတွေခက်ခဲမှုတွေဘယ်လိုမျိုးတွေကြုံတွေ့နေရတယ်လို့ဆရာပြောပြလို့ရမလဲအဲသူတို့အခုဥပမာဆိုပါစို့လေကျွန်တော်မူရီတာတိုက်ခန်းနေမှာလာငှားနေကြတာနော်တီတီကွန်ဒိုမှာငှားနေတာ ਈ တွေ့ရတယ်အဲ့တော့မူရီတာတိုက်ခန်းဆိုတာကျွန်တော်တို့က low cost ဆောင်စင်လို့ကျွန်တော်တို့ကစောက်ထားတာလေနော်ဟိုကားရက်ဖို့ကားပတ်ခင်တော့ထည့်မစမ်းသာတော့ဘာလို့ဆိုတော့စင်းရသားအတွက်ဆိုတာကားစီးနိုင်တဲ့လူတန်းစားကိုကျွန်တော်ရောင်းတာမဟုတ်ဘူးဟုတ်လားဟိုအခြေခံလူတန်းစားကိုရောင်းတာဒါပေမဲ့နိုင်ငံခြားသားတွေအများကြီးပဲလာပြီးတော့အဲ့မှာငှားနေတယ်ဘာဖြစ်လဲဆိုတော့တစ်လကိုသူကဒေါ်လာ200 300နဲ့နေလို့ရတာဟုတ်တော့မလား2,300နဲ့ပေးပြီးတော့မနေနိုင်တော့သူတို့ကဒီမှာလာနေတယ်ဒါတွေကိုကြည့်ချင်းအဖြစ်အခုကျွန်တော်စမ်းကြောင်းရက်ွက်ထဲမှာကြည့်ရင်လေဟာလာမနေ့ဆိုလက်ပိတ်တိုင်းလာထိုင်နေတာနိုင်ငံသားတွေအများကြီးပဲတွေ့တယ်နော်အဲ့ဒါဘာဖြစ်လို့လဲဆိုတော့ဒီထဲမှာပဲသူတို့လာပြီးတော့တိုက်ခန်းတွေငှားပြီးတော့နေကြတယ်တချို့ကြတော့တိုက်ခန်းကိုနာမည်ခံပြီးတော့ဝယ်နေတယ်ဟိုသူ့ရဲ့ staff တယောက်ကိုနာမည်ခံပြီးတော့ဝယ်ဘာညာအဲ့တော့ကျွန်တော်တို့ပိုင်ဆိုင်မှုတွေကနိုင်ငံသားအတွက်လည်းရှုပ်ချက်ခံနေတာပေါ့ပြီးတော့လူငွေချုပ်ထွေးမှုတွေလည်းဖြစ်ပေါ်စေတာပေါ့လေအဲ့တော့တကယ်တမ်းကျတော့ဥပဒေနဲ့အညီဝယ်နိုင်နေဆိုရင်ပွင့်လင်းသွားရင်တို့ဝယ်လိုအားတွေအများကြီးဖြစ်လာပါတယ်အဲ့ခါကျတော့ကျွန်တော်တို့ပွင့်လင်းသွားမှာဒါကြောင့်မို့လို့နိုင်ငံခြားသားရဲ့လက်ရှိဝယ်တာအများဆုံးဝယ်ချင်နေတာကကွန်ဒိုအကြီးကြီးတွေကြီးပဲမဟုတ်ဘူးဟုတ်လားတို့တင်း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 တို့လာတဲ့ staff တွေ
ဝန်ထမ်းအဆင့်ရှိတဲ့လူတွေကိုရောင်းပေးနိုင်တဲ့အဆင့်ကိုပထမရောင်းရမှာလေပြီးမှကျွန်တော်တို့ဆီကဟာလာတတိတွေဘာတွေဟာလာအဆင့်မြင့်အရာရှိကြီးတွေရောက်လာတော့တို့ကွန်ဒိုတွေဝယ်နေမှာပေါ့အဲဒီလိုမျိုးအဆင့်မရောက်ခင်မှာကျွန်တော်တို့ကဒီလိုဖွင့်ပေးမှာနောက်မှလိုက်လာမှာလေအခုရှိတွေကပိတ်ထားရင်နောက်လိုက်မှာမရှိတော့ဘူးပေါ့ဒါကြောင့်မလို့ကျွန်တော်တို့ဆီကဒီကွန်ဒိုမှာဟာလာစာဖွင့်တဲ့ဟာကြီးရွယ်ချက်တွေကဖြစ်စင်တဲ့ဟာတွေနဲ့ကွာဟနေတာလေဒါကွန်ဒိုမီနီယံလုံးနဲ့ပတ်သက်တာပြောပြသွားတယ်လက်တွေ့မှာကြတော့နိုင်ငံသားတွေကမြန်မာပြည်မှာဘယ်လိုမျိုးဖြတ်ကျော်နေတယ်လို့ပြောပြတယ်အဲ့တော့ဆိုလိုချင်တာကအခုနောက်ပိုင်းမှာနိုင်ငံသားတွေကကွန်ဒိုတွေကိုအကြောင်းမျိုးမျိုးကြောင့်ကန့်သတ်ချက်တွေကြောင့်ဇင်းနှုန်းတွေကြောင့်မဝင်နိုင်ဘူးရက်ွက်ထဲမှာဒီလိုပဲဆရာတို့မူတည်တဲ့အရာမျိုးတွေမှနေရတယ်အဲ့ဒီလိုနေရတဲ့အနေအထားမျိုးမှာကြတကယ်မြန်မာနိုင်ငံမှာလာနေတဲ့နိုင်ငံသားတယောက်ကမြန်မာနိုင်ငံပေးထားတဲ့အခွင့်အရေးနဲ့လျော်ညီမှုရှိရလားဆရာမလျော်ညီဘဲနဲ့ဖြစ်တယ်လို့ပဲသူတို့ဖြတ်သန်းနေရတာလားဒီပေါ်မှာရောဆရာဘယ်လိုပြောပြပေးလို့ရမလဲဒါကတော့ကျွန်တော်တို့ဘယ်နိုင်ငံမှာပဲသွားသွားနိုင်ငံသားဆိုတာမျိုးရလေဟာလားတတိယကြီးပဲသွားနေကြတာမှမဟုတ်ပဲလေဟုတ်တယ်မလားဒါဝန်ထမ်းတွေ staff တွေလာကြတယ်သူတို့မိသားစုတွေပါလာတယ်ပါလာတဲ့မိသားစုတွေအတွက်နေရေးထိုင်ရေးစားရေးတောက်ရေးအတွက်အဆင်ပြေအောင်သူတို့ဒီမှာခြားခြားနေမဲ့လူတွေကအခြေချပြီးတော့ဝယ်ထားခြင်းတယ်ဟာလားဈေးလေးတက်ရင်ပြန်ရောင်းခြင်းတယ်ဒါသူတို့လည်းတလူလုပ်ချင်တာပေါ့နော်အဲ့ဒီလိုလုပ်ဖို့အတွက်ကိုကျွန်တော်တို့ကဟာလားတည်တည်ချာချာလေ့လာပြီးတော့မှဘယ်လိုခွင့်ပြုမယ်ဆိုတဲ့ပုံစံမျိုးနဲ့ဥပဒေပြုမြင်တော့အမှန်ကန်တဲ့ဥပဒေပေါ့အခုကသူတို့ဖြတ်သန်းနေရတာကဟိုဖြစ်တယ်လို့ဖြတ်သန်းနေရတာကျွန်တော်တို့1987ဟာလားဒီဥပဒေအရပြောမယ်ဆိုရင်တနည်းတည်းပုံမှားလို့မရဘူးလေအဲ့ဒါသူတို့ကကုမ္ပဏီလာဖွင့်မယ်ဥမာဘဏ်ဖွင့်တယ်တိုက်လုံးချင်းတွေငှားပြီးတော့သူတို့ဖွင့်နေရတာလေဖွင့်တော့တနည်းတည်းငှားပြီးတော့ပြင်လိုက်ရင်ဘလို့မှအဆင်မပြေဘူးအဲ့ခါကျတော့သူတို့က10နှစ်ငှားမယ်15နှစ်ငှားမယ်အနည်း20ငှားမယ်အဲ့လိုငှားတာတွေကဥပဒေဘောင်ကိုကျော်ပြီးတော့လုံနေတယ်အဲ့ဘောင်ကျော်ပြီးတော့လုံနေရတဲ့အတွက်ဟာလားငားတဲ့လူမှလည်းတာဝန်ရှိသလိုဟာလားဒီပိုင်ရှင်မှလည်းတာဝန်ရှိကုန်တာဥပဒေဘောင်ကျော်နေတဲ့တာဝန်တွေဖြစ်သွားတာအဲဒါတွေကိုကျွန်တော်တို့ကဥပဒေပြုတယ်ဆိုတာလက်ရှိအနေအထားမှာတိုင်းပြည်အတွက်အကျိုးရှိမယ်တိုင်းသူပြည်သားတွေအတွက်အကျိုးရှိမယ်ဆိုတဲ့ဟာတွေကိုတွန်းအားပေးပြီးတော့ဥပဒေပြုရတယ်တိုင်းသူပြည်သားတွေအတွက်အကျိုးရုပ်စေမဲ့ကိစ္စတွေကိုကာကွယ်ပေးရတယ်ဒါဟာဥပဒေရဲ့သဘောတရားပါအခုကျွန်တော်တို့ဒီဥပဒေကအဲ့ဒီသဘောတရားကိုလွတ်တယ်ကျွန်တော်ပြောချင်တာဒါကြောင့်မို့လို့ condominium law ဒီဟာလားအခုတကယ်ကြတော့နေဥပဒေပဲထွက်ထွက်ပါထွက်ထွက်ကျွန်တော်အမြင်နဲ့ပြောရရင်တော့တိတ်အသွုံဝင်တဲ့ဥပဒေလို့မမြင်ပါဘူးဟုတ်ကဲ့ဒါကဆရာနဲ့ကျွန်တော်နဲ့ condominium law နဲ့ပတ်သက်ပြီးတော့ဟိုဆွေးနွေးသွားတာဆိုတော့နေဥပဒေကမထွက်သေးဘူးအကယ်၍နောက်ထပ်နေဥပဒေထွက်လာမယ်ဆိုရင်ရောဆရာဒီအင်ချမ်းမြေဈေးကွက်မှာနိုင်ငံသားတွေအတွက်ပေါ့နော်ပြည်တွင်းလူငယ်တွေအတွက်ပြောင်းလဲမှုတွေရှိလာနိုင်အောင်မလားဆရာဘယ်မှာဥပဒေကိုကကိုယ်နဲ့မဖြစ်နိုင်တဲ့ကိစ္စတွေပါထားတာ ਉਹ ပြမဥပဒေကြော်ပြီးနေဥပဒေကခွင့်ပြုလို့မရဘူး။အဲအဲ့ဒါကြောင့်မို့လို့နေဥပဒေထွက်လဲတိတ်တော့အကြောင်းမထူပါဘူး။ဒါပေမဲ့သူ့လောကသူ့အတူတသက်ရှိနေရရတယ်။ခုနလိုအပါတ်မန့်လောတသက်ထွက်လာရင်လည်းအဆင်ပြေသွားတာပဲ။နှုတ်ဆိုရင်ဒါကြီးကိုဖျက်ပြီးနောက်တစ်ခါပြန်ပြင်းဆိုရင်ထွက်ထားတဲ့ဥပဒေတော်တော်များများပြန်ရမလို့ဖြစ်နေအောင်